အားလုံးပဲမင်္ဂလာပါရှင်ဒီနေ့ညမှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူ Trish Sakai ရေးထားတဲ့ကြာပိုက်တာပိုက်မော်တိုက်တဆေရဲ့စသိမ်းပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒီနေ့မော်ရမြိုင်ရွာမှာရှိရဲ့ဆရာကြီးစကရာအင်ရောနှစ်ကျော်ကလူတစ်ယောက်ကိုခေါ်လာလေတခြားသူမဟုတ်ပျောက်နေရရှင်မောင်ပဲဖြစ်လေနှစ်ကျော်ကတခါတော့ပြောခဲ့ဘူးတယ်သူတို့ရွာမှာရှိရဲ့ဆရာကြီးစီမှာကာယတိတ်ထိပီယတိတ်ထိအစွမ်းထက်တဲ့ဆေးတွေရှိကြပြာစီမှာအစွမ်းထလာတာကြောင့်မိမိလိုချင်တဲ့အမျိုးသမီးကိုထိုဆေးကိုအသုံးပြုပြီးယူမဲဆိုရင်ရနိုင်ကြောင်ပြောထားဘူးလားကြောင့်အခုရင်မမှာနတ်ကျော်ရှိအောင်တကူတကသွားပြီးစေးတောင်းလိုက်ရယ်မင်းဘာလုပ်နေရလဲရှင်မမင်းစီအခုညတောင်းရအောင်ငါလာခဲ့တာဟာဘာလုပ်ပေးရမှာလဲနတ်ကျော်မင်းအတန်တစ်မျိုးဖြစ်နေပါလားပြီးတော့မင်းအမှုရကြည့်ရလဲတစ်မျိုးပဲငါ့ကိုတော့မှတ်မိတော့ဘူးလားငါဘာမှမဖြစ်ပါဘူးဟိုရက်ကတော့အသေးအတန်ဖြားလိုက်သေးတယ်ဒါကြောင့်အတန်တွေပြက်ပြီးတော့အမတ်တညာတွေလည်းတိတ်မကောင်းဖြစ်နေတာငါလာတာတခြားမဟုတ်ဘူးငါမြန်နှင်းဖြူရအောင်ကြိုးစားနေရအစင်မပြေသေးဘူးအဲ့ဒါမင်းဆရာကြီးဆရာဆေးရအောင်ငါ့ကိုတောင်းပေးပါလားဘလောက်ဖြစ်ဖြစ်ငါပေးပါမယ်အရင်ကတည်းကငါပြောထားပါတယ်ဆရာကြီးကအကူအညီပေးမှာပါမင်းလာရင်သူ့စီခေါ်လာခဲ့လို့ငါ့ကိုမှားထားတယ်ဒါမဲ့တခုတော့ရှိတယ်လူသိခံလို့မဖြစ်ဘူးမသိပါဘူးငါတယောက်တည်းလာခဲ့တာမင်းကျေးဇူးငါမမေ့ပါဘူးကွာအဲ့လိုနဲ့နှက်ကြော်ခေါ်သွားရာ CIA အိမ်ကိုရောက်သွားလေအထက်ကိုရောက်တော့ CIA ရာမင်းနာမည်ဘာတူလဲအသက်ဘယ်လောက်ရှိပြီလဲရှင်မောင်လို့ခေါ်ပါတယ် CIA 21နှစ်ပါကျွန်တော်သဘောကျတဲ့ကောင်မလေးကိုရဖို့ CIA စီကဆေးလိုချင်လို့ပါဒါကတော့အကူအညီပေးရမှာပေါ့သို့တော့ဒီဆေးမျိုးကလွယ်လွယ်နဲ့ပေးလို့မရဘူးနောက်ပြီးဆေးရစီရင်ရအောင်ပါဆေးစီရင်တဲ့အချိန်မှာမင်းလိုချင်တဲ့ကောင်မလေးရဲ့နာမည်နဲ့နေတဲ့နန်းတဲ့ပစ္စည်းတွေထည့်ပြီးစီရင်ရမှာဆေးစီရင်တဲ့ရက်မှာမင်းဒီမှာစောင့်နေနိုင်မလားနေနိုင်ပါတယ်ဆရာကြီးဆေးတာရမယ်ဆိုရင်တော့ဘယ်နည်းဖြစ်ဖြစ်နေနိုင်ပါတယ်အေးဒီမှာတော့နတ်ကျော်လည်းရှိနေရပဲသူနဲ့နေပေါ့ထုံနာမှာတော့နှက်ကြော်ကရှင်မောင်နောက်ဖက်ခံကိုခေါ်သွားပြီးတကားပိတ်ထားလိုက်တယ်။ထို့ခန်းထဲရောက်သွားတော့ရှင်မောင်ခင်ဗျာအရှင်လက်လက်လူလောကနဲ့အဆက်အသွယ်ပြတ်ပြီးငရဲပြီးရောက်သွားတယ်လို့ထင်ရမိတယ်။ရှင်မောင်ရောက်ပြီးနောက်တညမှာတော့ဆရာကြီးကသူ့အတွက်ဆေးစီရတော့မယ်လို့ပြောပြီးဆေးမှတ်တမ်းတစ်ခုပြလိုက်တယ်။ကျွန်တော်အတွက်အခုလုပ်ပေးတာကျေးဇူးတင်ပါတယ်ဆရာကြီးရဲ့ကျွန်တော်လိုချင်တာရရင်ဆရာကြီးလိုချင်တာနဲ့ကတော့ပါမယ်။အစားအုပ်တာအကုန်စားရတယ်စကားကိုကောင်းအောင်မပြောရအောင်အမှန်ပြောတာပါဆရာကြီးအခုအချိန်မှာတော့ကျွန်တော်အတွက်ကတော့ကျွန်တော်လိုချင်တဲ့အမျိုးသမီးကိုရဖို့ပါပဲကျန်တာတွေကဘာမှအရေးမကြီးပါဘူးနောက်ရက်တွေမှာတော့ဆရာကြီးကစီးစီရင်နေရလို့ပြောပြတယ်ရှင်မောင်နဲ့နှက်ကြော်ကတော့နောက်ဖက်မှာရှိတဲ့အခန်းထဲမှာနေကြရတယ်ရှင်မောင်ကနှက်ကြော်နဲ့အတူနေပြီးမယ်သူ့အမူအရာခက်ဆင်းဆင်းဖြစ်နေတယ်မေးနိုင်မှပြောခေါ်နိုင်မှထူတဲ့အခြေအနေမျိုးတနေ့အပြင်ဘက်ကကြောင်အော်တန်လိုလိုကြားတာကြောင့်အပေါက်ကချောင်းကြည့်လိုက်တယ်။ထို့အခါကြောင်တကောင်ခုတ်ကဆွဲယူလာတဲ့နှက်ကြော်ကိုတွေ့လိုက်ရတယ်။အိမ်နဲ့မနီမိုးရောက်တော့နှက်ကြော်ကကြောင်တစ်ပင်နဲ့ရိုက်တက်လိုက်တယ်။ပထမတော့ကြောင်ကအော်နေသေးတယ်။တစ်ချက်နှစ်ချက်ရိုက်လိုက်တော့အတန်ပြောက်သွားတယ်။ထို့နောက်နှက်ကြော်ကဘေးပဝင်ချင်ကြည့်ပြီးတစ်ပင်ကိုမေ့ပြီးထိုင်ချလိုက်ရတယ်။ကြံတာတော့တစ်ပင်ကွယ်နေရကြောင်မမြင်ရတော့ဘူး။အချိန်အတော်ကြတော့မှနှက်ကြော်အိမ်ထဲကိုပြန်ဝင်လာတယ်။ပစံနဲ့ရင်ပိုက်တဝိုင်မှာသွေးဆက်သွေးကွက်တွေစွန့်ပိနေရဲ့သို့တော့ရှင်မောင်ဘာမှမမေ့ရဲပဲမသိချင်အောင်စောင်းနေလေညနေဆောင်အချိန်ရောက်တော့ဆရာကြီးစကားကဆေးလွှဲအကျူလွှဲပြီးနှက်ကြော်ခေါ်ပြီးအပြုံထွက်သွားလေတယ်ထို့အခါမျိုးမှာရှင်မောင်တရားထိုနေရာထွက်ပြေးဖို့ကြံစီလေတယ်သူရှိရဲ့အခန်းမှာရှေးပေါက်နဲ့နောက်ပေါက်နှစ်ပေါက်ပဲရှိလေတယ်ရှေးတကားတော့ဖွင့်မမလွယ်နောက်ဖက်ဝင်ပေါက်တကားတော့ပြင်ဘက်ကချက်ထိုးရုံနဲ့ထိုးထားတာကြောင့်ဖွင့်လို့ရနိုင်တယ်။ဒါကြောင့်အနောက်ဘက်ကထွက်တဲ့တကားပေါက်ရှိအောင်ရှောက်လာလေရဲ့။အထက်ကရှောက်နေတဲ့အချိန်မှာအပြင်ဘက်ကသွားလာနေတဲ့ခြေတံတွေကိုကြားလိုက်ရတယ်။ချောင်းကြည့်လိုက်တော့ပြင်မှာဘာမှမတွေ့ရ။ထရံဘေးကရှောက်သွားတဲ့ခြေတံကိုကြားလိုက်ရတယ်။ကြည့်ရော်လည်းဘာမှမတွေ့ရ။တကားပေါက်ရောက်တော့လက်နဲ့တွန်းကြည့်လိုက်တယ်။ကျွန်းသားနဲ့ပြုတ်လုထားတဲ့တကားချက်ကချက်ထိုးမထတာကြောင့်အနည်းငယ်လှုပ်သွားလေတယ်။ကျမ်းထိုးထားဘယ်ဟန်ကြပြီလို့တွေ့ပြီးအตาတွန်းကြည့်လိုက်တော့ပွင့်သွားလေတယ်။
ဦးကောင်တလုံးစာဟောက်သွားတဲ့အခါအပြင်ဘက်ကိုကြည့်လိုက်စင်ဘာမှမတွေ့ရကြောင်းကျုံတကားချက်ကိုတွန်းဖွင့်လိုက်တယ်တကားချက်ပွင့်သွားတဲ့အတန်ကတိတ်ဆိတ်နေတဲ့အချိန်မှာကြိတ်လောက်စာပေါ်ထွက်သွားတယ်တကားပွင့်သွားတော့မှစောစောသူတတိမပြူမိခဲ့တဲ့မြင်ဝင်ကိုတွေ့ရတယ်အဝင်ပေါက်တက်တဲ့မြေပေါ်မှာကြီးမားတဲ့နေရွက်ကြီးတစ်ဖက်ကိုဖြန့်ခင်းပြီးအိတ်နေပြီးတော့ကြံနေရွက်တစ်ဖက်ကတဖြက်ဖြက်ခတ်နေတဲ့တပတ်ကြီးတကောင်တွေ့လိုက်ရတော့များစွာထိတ်လန့်သွားတယ်သူအလက်တကြားអော်ပြီးတော့တကားကိုခပြခရပြန်ပိတ်လိုက်ရတယ်။တကားကိုထပ်မဖွင့်ရတော့ပဲ။မနက်မိုးလင်းကနေရောက်တော့ဆရာကြီးစကရွားနဲ့နှက်ကြော်လိုပြန်လာတယ်။နောက်ကပါလာတဲ့နှက်ကြော်ကခေါင်းတလိုက်ကိုထမ်းလာတယ်။ခေါင်းတလိုက်တော့တိတ်လာပြန်ပြီ။ငါအတွက်ယူလာတာများလား။ထို့အတွေးတွေကကြောက်စိတ်ကိုပိုပြီးတိုးလာစေတယ်။သို့တော့သူထင်တယ်လို့တော့ဟုတ်ပုံမရ။နောက်တစ်နေ့ရောက်တော့ဆရာကြီးကသူ့ကိုခေါ်ပြောတယ်။ရှင်မမင်းလိုချင်တဲ့ပေးရစီပြီးရမယ်။မနေ့ဖြန်လောက်ဆိုရင်တော့မင်းရမယ်။ဆေးရရင်ကျွန်တော်ပြန်ရတော့မှာလားဆရာကြီး။မင်းကပြန်ချင်နေပြီလား။ကျွန်တော်ထွက်လာတာအိမ်ရတွေမသိဘူးဗျ။ဒီလောက်ရကြနေပြီဆိုတော့အဖေတို့အမေတို့စိတ်ပူနေတော့မှာ။ပြန်ရမှာပေါ့ကွာ။မင်းပြန်သွားရင်ကိုချစ်တဲ့မင်းကလေးပါခေါ်ပေး။တပါးလေးပြန်သွားရရင်ပုံမကောင်းလား။ကောင်းပါလေဆရာကြီး။ကဲကဲ။ငါတပည့်ကိုဆေးပေးရမှာဆိုတော့ဘေးကအနောက်ရှက်တဲ့ဝင်ပြီးမနောက်ရှက်နိုင်အောင်လို့အကာအကွယ်ဆေးလေးပါလေးကြိုပေးထားရမယ်လို့ပြောပြီးဆေးပလင်းတွေကဆေးအချို့ပကံနဲ့ထည့်ပြီးရှည်နဲ့ဖြော်ပြီးရှင်မကိုလှမ်းပေးလိုက်တယ်။ဒီဆေးကိုကြိုပြီးတော့တောက်ထားလိုက်။ပီယာဆေးရရင်လည်းမင်းဘသူအားမှအနောက်ရှက်ပြီးလို့မရတော့ဘူး။ရှင်မောင်ဆေးပကံကိုကြည့်လိုက်တော့ဆေးကသွေးရောင်ဖြစ်ပြီးအနံ့အနှီးဆူဆူနဲ့သို့တော့စဉ်းစားမနေတော့ပဲမျက်စိမိတ်ပြီးမော့တောက်လိုက်တယ်။ထို့နောက်မကြခင်အချိန်တွင်မှာလည်းတရင်တရဖြစ်လာပြီးလဲကျသွားလေ။အချိန်ဘလောက်ကြောင့်တတိမိနေရမသိ။တတိပြန်ရလာတော့မှောင်မဲနေတဲ့နေရာကိုရောက်နေတယ်။လက်နဲ့စမ်းကြည့်တော့သူရောက်နေတဲ့နေရာမှာခေါင်းတလုံးနဲ့ဖြစ်ကြောင်းသိရလိုက်တယ်။အပေါ်ကတန်နဲ့ရိုက်ပိတ်ထားတာကြောင့်ခေါင်းအဖုံဖွင့်လို့မရ။သူဟာတဘုံမုံထုရိုက်နေတယ်။တကြွတကြွအတန်တွေကြာရပြီးရင်တော့ခေါင်းတလားအဖုံကပွင့်သွားလေ။တီရောမှာအတော့ဝအောင်ရှူလို့ရတယ်။ထို့နောက်နေရာထပြီးကြည့်လိုက်တဲ့အခါမှာအနားမှာရက်နေတဲ့လူနှစ်ယောက်ကိုတွေ့ရတယ်။တယောက်ကဆရာကြီးစကရာဖြစ်ပြီးကျန်တယောက်ကနတ်ကျော်ဖြစ်နေတယ်။မင်းတတိယလာပြီလား။ကျွန်တော်ဘလို့တတိမိသွားလဲဆရာကြီး။မင်းစိတ်တော့ပြီးတော့တတိမိသွားလို့ခေါင်းနဲ့ထည့်ထားတာ။နတ်ကျော်ကမနီမဝေးမှာရှိတဲ့မှန်ဟောင်းတစ်ချက်ကိုယူလာပြီးသူ့မျက်နှာရှိမှာထောင်ပြလိုက်တယ်။ရှင်မောင်မှန်နေမှာပေါ်နေမျက်နှာမြင်ရတော့ထိတ်လန့်တုန်လှုပ်သွားတယ်။ဘလို့မျက်နှာကြီးလဲလို့អော်လိုက်တော့ဆရာကြီးសាករាရှီမောလိုက်တယ်။တိတ်လည်းမကြောက်ပါနဲ့ကွာ။မှန်နေမှာပေါ်နေရတခြားမျက်နှာမဟုတ်ပါဘူး။မင်းရဲ့မျက်နှာပါ။သူ့မျက်နှာလို့ပြောပေမဲ့ညင်နေရမျက်နှာမကောင်းလာပဲ။မျက်နှာတစ်ခုလုံးအဖူအပိန်တွေအမွှေးအမြင်တွေထွက်နေပြီးတော့ရုပ်ပြက်စင်ပြက်ဖြစ်နေတယ်။လူတစ်ယောက်မျက်နှာမျိုးမဟုတ်တော့ပဲတရက်တစ်ပတ်မျက်နှာမျိုးဖြစ်နေလေ။ဘယ်လိုဖြစ်သွားရလဲဗျာဒီတော့လည်းကြောက်မနေပါနဲ့မင်းဒီဘဝရောက်သွားတာဆေးတစ်ခွက်တောက်လိုက်ပြီလို့ဖြေစေးမရှိဘူးလားဆရာကြီးရယ်တိုက်ပေးမှာပေါ့ကွာဒါပေမဲ့အခုတော့မဟုတ်သေးဘူးငါစီမှ၃နှစ်ပြည့်အောင်နေပြီးတော့ငါခိုင်းတော့လုပ်ပေးရမယ်အဲ့လိုလုပ်ပေးမယ်ဆိုရင်တော့မင်းကိုဖြေစေးပေးမယ်ဆရာကြီးနဲ့ကျွန်တော်နဲ့ဘာရညှိုးမှလည်းမရှိပါဘူးဘာလို့ကျွန်တော်ဒီလိုဘဝဆုံးမျိုးရအောင်လုပ်ရတာလဲလုံးချင်းလို့လောက်ရတာမဟုတ်ပါဘူးကွာငါကမင်းကိုတပည့်အဖြစ်မွေးချင်လို့နောက်ပြီးဒီမှာမင်းတငယ်ချင်းလည်းရှိနေရမယ်ကျွန်တော်မနေပြစင်တဲ့ဆရာကြီးရယ်ကျွန်တော်မူလားဘဝပြန်ရအောင်မယ်စေးပေးပါဗျာပေးပါမယ်ငါကတိမပြတ်ပါဘူးငါပြောတဲ့အတိုင်း၃နှစ်ပြောင်းလုပ်ပေးပြီးမင်းကိုဖြေစေးပေးမယ်ဒီကြားထဲမှာငါစကားနာမထောင်မဲ့ထွက်ပြေးသွားရင်တော့ဒီဘဝကြီးနဲ့ပဲတသက်လုံးနေသွားရမယ်ထို့အခါလူစင်စစ်ကနေတရေဘွားရောက်ခရရရှင်မောင်မှာမျက်နှာလဝါနဲ့အုပ်ပြီးချုံပွဲချငိုနေလေတော့တယ်။နှစ်ကျော်ငါအဖြစ်ကိုကြည့်ပါအောင်ကွာမကယ်နိုင်တော့ဘူးလား။ငါလည်းစိတ်မကောင်းပါဘူးကွာမင်းအခုလိုအဖြစ်ဆိုးမျိုးနဲ့ကြုံရတာငါရဲ့ပျော်ကလည်းမကင်းဘူး။ဒါပေမဲ့မင်းထပ်ပေါ်ပြီးအဖြစ်ဆိုးပါတဲ့ငွေချင်းရ။မင်းကမှသူ့စီရဖြေစေးရခင်မူလအချိန်တွေကိုပြန်ရောက်နိုင်သေးတယ်။ငါကတော့ပေတော့မှလူဘဝကိုပြန်မရောက်နိုင်တော့ဘူးဘလို့ဖြစ်လို့လဲကွာ
ngau tapi pout tuin ara. Ngau mah nalong lem si ro, teh je lem si ro. Shouka dah ngau pi ni ya. Ni cao cao le, si mukau mau. Ngau pelu lu jam le. Ngau buat so ni babi, ni dua dah jual sabi ya. Pi si tu si mah si ya so, si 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 ni sah mui wa. Kurang ngau niya lo, tu kan dem yau lupa yau mesi ro abo. Wanah cikgu esok ribu mian lagi, sujud mian cipi me, cini lom tua kebi, tujuh lom gaya Maria, tu biar mian kah kebi. Si mana najeru ma, Sakura kahne lodo loja ya. Sakura si ma, awalan ini biarane si yang dah, si ne YouTube si liye. Belu yau si ini ne si yang dah YouTube, tu lu ya si yau, tu ne yau nabi, engu papi yau mana yau cawlan ne, cene ma pen mana yau cawlan ne. Lu pun, bunga kapu dalu pihbing, sugu dalu pihsir. Elo tu sihir hari siri tumpu yo, suatu yadau cawlan sih. Madra yuturu tumpu bing, kelihatan gaya ni makan pilu de. Elo pilu ya mara, si mawan najorua tu kan demi alukan biar. Si sihir ni jauh tak kaya elu ma, mana yang cawlan jen kaya. Tepen ni, tepi sini, ada masih area, tiada terbalu cawlan jah. Jika busur aro, madra yutu ini kelingan itu pensara. Sakura tu ye si ini le, suatu yada itu kaya si mana. Nampaknya ularo, nantamnya yada maka, ni doai ka acaya aro lebi itu kabe. Suatu demi nama, suatu kan si si aro si bima, tapinya si ini pinya ne, itu kabe ni ye, bayokan apa ten ni semuriro, naya maku tapi nai. Nampaknya yoga di kuku pilai. Siayi Sakura siaw yau labiyo, ku tabibu anna yae. Ailum ayin, tu muitai nacone yimaunu nisada chao, atati songyai chimyune chongdui yae. Nacone yimaunu aro, Sakura sikha ne tae, mullu sanyewe pilupi yae. Nacone aro taba aro, shimaun aro, tiyatababuwa yau nibime, atamati diwe, lutiyabuwa maa shiti yae. Tachu yare yau dek kama, kemi ne tui ne tui yae. Tolulio ni saya ada kama, sekitar mama kau pergi mana? Sekarang ni dah melukai lemah ni ye. Kalau melukai ni, ni semua kaya macam pi, pi sila yara mama ho. Terkadang liyo le, suwa lai buat mana, sama ni je nabi. Ni mana mita suma, mamyo le me, si mau dia, piao cemal piao tua raja, ni ane ulai saya. Tuk tua dua mal, tadi mui sana jani ay. Tapi agaknya tidak mesti dia, ni mahu siapa yang lain? Kau tuh mian pilih? Kau tuh mian bala, biar lela lebi. Mesti betul mana gaya, kisah silo. Di luar, aku dalam garu agaknya mah, biar kata dia kisah ini mereka kenapa pilih? Nampi, tuduh zaman ni ale, tuduh mian ale, tapi ada betul ale, mereka kenapa wenan ni ya? Lu ada biar dong pilih jadi. Belu pilih mula. พี่ดาวิ่งเอาสมัยกว่าเอ็งตาตัวเองตีเล็บนี่ลุตีแล้วตีบิดาแล้วว่าท่าลาบิงตลุตีอะไรวะมันคลีเดียวส่วนชีตัวเขยิ่งชีวินามัยเล่มีอ่ะตีตัวละชาวมาเชียคลีวิ่งส่วนเลยมาจากหน้านี้มาเก้าพี่จ้าละชาวเสียใจเนี่ยกูรอเลยไม่ยาวไม่สามยาวเสียใจกูตัวเขาวิ่งกูรอมาแต่ฉันตายละทำไมชีตัวเขาเนี่ยสีบัวกูอ่ะตัวตัวมันยาปีอะไรน่าจะกูอ่ะ พาทุจ้าสิดีเลยแต่ยังได้เสียไปยี่ไปยี่จูก็มาว่าอยู่เจ้าจ้าชาวมาเช่าเนี่ยแต่ยี่เรียไอ้เราเรียกมันเจ้าผู้เมื่อเสียกูยี่ต้องสิโนลาลาหนีมาอย่ามิงอารุยาลาลาว่าเปียบจ้าตัวเลยเสียไอ้อุปนกังอาตุยเจเน่อารุยามาเพี้ยนยาเรียตัวอยู่ตัวอยู่มาหอบผู้ลงอาเทเน่จ้าจ้าเสียไอ้เนี่ยตุยเรียจูจังเปียบจ้าเจเน่ทุสกาจ้าเราหนีมาเส้นซานี่เอง พี่ก็ทุ่มเงินกูอุปนิสัยจะไปอยู่ไล่ปูไปส่งเพื่อไล่เด้ตัวเราสอดที่นั่งเมียนูเลยไล่จ่าเลยเลี้ยงเงินได้ตัวเราจะขยี้ด้วยมีนี่แหละเป็นใช่ไหมจะไปอยู่ยาวตัวจ่าเลยชาวยาวไปเสียเองยาวตัวเลยข้ามาเส้นได้ด้วยยาเลยเอ็งบอกยาวจะอุปนิสัยว่าทุกปูเรียบเป็นเส้นยาวด้วยยาเลยเสียเองขยี้ตัวมันลุทุ่มเงินอะไรเขาเด้ ที่บ้านเราต้องไปตามลูกพี่น่าละที่มันจะไปยามาหนึ่งไม่ได้คุยเวลาเนี่ยสาวเนี่ยเนี่ยไม่รู้ยาวละอะไรตัวบาดีเอ๋มาห้องเองเสียเนี่ยเราดูแลยามาไม่พอ
อุปนิสัยว่าหลายเกษตรเมียข้ามากูทุ่มยาขาตัวยามาพิบยานี่จำยาอยู่พิบยาไล่เดที่ตอนนี้อยู่งานเลี้ยงจ้างเดินตลอดจ้าไปแต่ไม่เกษตรไม่บุรุษเท่เนี่ยกูนิมเอาเลี้ยปลาลาวกูยิ่งต้องเนี่ยสุรกูยิ่งเปียมาบ่ทำไมไม่รู้ยาวตัวไอ้เนาะงานเดียวเท่าไรได้เนี่ยเนี่ยเอาไรแค่ปูบีเสียบีเลยแต่ยาวกับประตูเลี้ยสิไอ้ตาไปว่ามาเนี่ยทอมินซาไปตัวทับยานี่มาตัวเลี้ยจ้างเจเนี่ย เปียกกับปีนี้เนี่ยทับปีนี้แต่ใส่ไม่ใช่ลูกหลานเสียไอ้นี่มาว่าไม่ไรเด้ใช่หรอวะจะขายเนี่ยนัดได้ด่าเด็กปูสูเลยเปียกกับน้องชะด่าเด็กปูวิทยาเด้แต่ยังต้องไปดูเด็กปูวิจะพูดกันเนี่ยจะเอ็งลงชูตัวเอาลูกหลานเด้จะเอ็งลงเตียงลูกหลานเด้ทอมิซาวไล่ไปมาลาเสียไอ้ไล่ไป ตัวนั้นไงเนี่ยจะอยากจ้างเสียงเดียวกับกุญยปีนี่จ้ะจู่จ้างไปไปหน่อยยาไปกูรอมูลาสินอะไรขี้เสียนายที่ไปองตาองตัวไปงาเสียไอเนี่ยด้วยว่าจู่ใส่ยังไงเสียไอ้กวนลงตัวเราจ้าบ้าไปจ้าไปแม่ตัวอัดด้วยที่ไปเอาสแกมาชีเนี่ยจ้าเจ้าตัวด้วยหน่อยยาเลยทุกคนนี่มาวะที่รูปยังอุจโนเล่นไรแค่ยาเสียพยายามเลยพูดยังพูดเช่นรู้ปะเชียร์ไอ้หน่อยไรแค่บอกว่า มิโนกันก็เห็นเนาะยินดีมีนายดารินยามาบ้าทุนาคือทบุปเปลี่ยนเลยเลยลงที่ไปของดาวเชียนี่มากูทุ่มยาดูนี่เลยอากาศว่าจะอยู่สุมาป่าวันนี้เลยอันนี้เป็นอะไรปีเดทาวงเจนชีเลยทุ่มดาวเชียนี่จะไว้มาเชียติดดอรินเลยไปตัวสันอยู่พี่แม่ปีทาราจ้าเซลันสูบยาเนียดเนียพี่เลยเต้ามาต้องถ้าดาวมีพี่เลยต้องถ้าดาวมาเส้นต้องเส้นเชียดดาวมีพี่เลย ตอนเจ้าเล่นหนุ่มมาไม่สาวลาบีลูกตัวเล่นหนุ่มเผาถ่ายอารมณ์ที่ไปของเจ้าหนอวิสาสโอจีตัวเราสนุกเปลี่ยวมือเนียจะอยากอัดทุเรียนเนียเลยเพลียทุเรียนจะไว้มามองเส้นหน้ามาเส้นในยืดเรื่องลงทุจริตเนียเรื่อยเตยที่เว้นเสียบเอาเป็นเรื่อยเลยที่ไปของเจ้าเว้นจีมาอารมณ์มิวสิเลยอารมณ์มิวอ่ะตัวเราสนุกที่อาจจะเนียเพียบไทยตัวเรื่องเนียเลยมิวเปลี่ยวเพลีย อารมณ์มิวเปลี่ยวเชียนี่มาที่ไปของพี่เชียดาวเนี่ยมวยลาบีตามหมดแต่แรงลุยแต่เนี่ยมวยลีมวยสิเลียอันนั้นพ่อมาเชียมูกาตัวเองชาวนายเนี่ยรู้สูจ่าเลยจะข้าอุยตีสุดมาที่ไปของพี่อันนั้นพ่อมูกาโตไปกูเซนวาเลียโตนั่นเทียวโตเจ้าตาบ้านเนี่ยตุยอะไรเชียนเบียพี่จะลาบาเลยพี่อะอารมณ์มิวอะไรกันบ้างเลยทุสกัดจะอุยตีมาวันตาตัวเลยอารมณ์มิว จะไปอยู่เลยไล่ลูกบาร์เลยพี่อาลูกชาวตัวเราเชื่อฮะเขาเนี่ยพี่อาวิ่งเชื่อชาวตัวเราเจ้าอุยตีเลยนกกาไล่ตัวเลยตอนนี้ยาวโตทุยฮะมาเจ้าตัววิ่งยังสิเชื่อมาอันอบไปก่อนเนี่ยยาวจุ่มยาเลยอารมณ์มิวอุ้มมาเชื่อมาอุดายนัดดาวจุ่ยยาเลยแต่ในแต่ในแต่ในแต่สังอาลังกว่าเว่ตัวโตมิวด้วยเราเหมือนกันไหมอะจะข้าอากาศยามานี้อุ้มมาเมาสุดตัวมา เราไม่ว่าเสียเราต้องมาพูดคุยอะไรเปล่าส่งกับคุยอะไรเราไม่รู้ในประเทศเส้นเจริญจะเอาหนูพี่ไม่สวยเนาะมีอาสาเจนดีเลยนี่มันรู้หรือไม่อุปนิสัยของเขาตัวเราจะที่ไปของเราประมาณเดือนที่สี่ร้อยสี่ร้อยตัวเลยที่ไปของสี่ร้อยมากูรังพี่สี่ร้อยพี่เลยตัวเราตัวเจมาเนี่ยนี่สาวเชื่อใจเจ้าจำบ่มาเชื่อเลยเนี่ยเก๋ชาวต้องยาวใคร พยายามเอาอย่างปุ๋ยๆกระโดดจ้าที่เจ้าหน้าป่าวันที่มาชี้ใจมีเอ็มเนี่ยปกติตัวเราอยู่ยึดตาบุญยาแดงเปรี้ยวจ้าก้าวมาบีถ้าเธอพยายามอย่าประมาทเลยจะเนี่ยมาเราชิมาบ่ยาจะยาวลามไปที่มาเลยงาเลพยายามจะมีหมดตะเบียวปฏิเสธเราไหมยาวไปเชิงกามาเราไม่ได้มาวิมาชี้เสียบ่ตัวยาวปีนาเลยไอ้ลูน่าเนี่ยมาอุปนิสัยว่าที่ไปเอาพยานในปฏิเสธ ทุกชาติเจมูริโอเปียบยาลีเนี่ยอุปนิสัยเราหน้าพม่าเชียดดอเรียเจสิทุเตนพาสิติเตนิวจ้าใจเลยทุเตนิวจ้าเรานิมาวะทุเตนิวเชียเนี่ยเอาชีแม่มีเนี่ยดาวบุเนี่ยแดงเวลีเลยตัวเราสกับเปียโนเซมาเลยอันนั้นพม่าเชียดตะแล้วดูเดียวตะแล้วแต่กูลองเอาไว้พิวิวทาวิ่งข้างบ้านของป่าวนาเลยแล้วเทม่าปฏิทินกูเนี่ยจำไม่ได้ช่างป่าลาลีเลย จะชาติรวมเอาลงกันในป่าต้องเสียจ้าอุปนิสัยของเรา
အယူတော်မင်္ဂလာပညာတွေသင်ကြားပေးခဲ့တဲ့ဆရာကြီးဥတုတော်ပဲဖြစ်လေတယ်။ဥတုတော်ကဇယက်ပမာဝင်ထိုင်တော့အားလုံးကတော်လိုက်ကြတယ်။ဘာအတွက်ရောက်လာလဲ။အာကာရွာအပါဝင်ဒီအနေတော်ဘက်မှာရှည်ရွာတွေမှာအမောက်ပြောကားတွေဝင်လို့လူတွေတေးရပါတယ်ဆရာကြီး။ဘလို့အကြောင်းကြောက်လဲဆိုတာသိလို့ပါတယ်။ဥပန်ကောင်ကအချိန်မရမဲ့တရားကြောင့်လူရင်းမိလိုက်တယ်။လူမိုင်းလို့ခေါ်တဲ့လူရုပ်မှတရားပဲဆက်နက်ပဲ။သူနှိပ်ဆက်နေရ။ဒါဖြင့်အပြစ်မရှိတဲ့လူတွေကိုကယ်တင်ပေးချင်ပါတယ်ဆရာကြီးကျွန်တော်ကူညီပါဥသူတော်ကသူ့စီမှာပါလာတဲ့ပစ္စည်းကိုထုတ်ပြီးဥပန်ကောင်ပေးလိုက်တယ်ဒါကမောင်းဖြူဥပဲမိစ္ဆာမန်သမ ्या မြေုံနဲ့ထွက်ပြေးလိုက်မယ်မိစ္ဆာကောင်ဖိရှားနေရမှာလဲကမောင်းဖြူနဲ့စီရင်ထားတဲ့ဆေးကိုပဲအသုံးပြုပါဒီဆေးကိုအသုံးပြုရင်သူ့စီမှာရှိတဲ့မကောင်းတဲ့အစီရင်နဲ့ပြုလုပ်ထားတဲ့ဆေးဝါးတွေမန်သမ ्या ပြက်ပြက်ပပျောက်သွားလိမ့်မယ်ကောင်းပါပြီဆရာကြီးအနောက်ချက်ပေးနေသူကိုဘယ်မှာတွေ့နိုင်မှာမလဲစုံစမ်းကြည့်လိုက်ရင်တော့မကြခင်သိရမှာပါငါအနေနဲ့တော့ပြောခွင့်မရှိပါဘူးပြီးတော့ဦးသူတော်ကနီမကိုကြည့်ပြီးတိတ်လက်စိတ်ပူမနေပါနဲ့ဝတ်ကြွေးရှိလို့ခံနေရတာအချိန်တန်တော့မင်းရဲ့ညီကိုပြန်တွေ့မှာပါလို့ပြောတော့နီမဝမ်းသာသွားလေထို့နောက်ညနေပိုင်းရောက်တော့ဆရာကြီးဦးသူတော်မှာလာလန်းအတိုင်းပြန်သွားလေရောတယ်တနေ့နဲ့ကြော်ပါတချွာရမိမပြူတယောက်ကိုခေါ်လာပြီးဆရာကြီးစကရာလက်ကိုအပ်လျက်တကူလုံးဆောင်းနဲ့ပတ်ခေါ်လာကြောင့်ဘသူဘဝမန်းတော့မသိရထို့အမျိုးသမီးမှာကြောက်စိတ်ကြောင့်တတိမိနေရစကရာကအနောက်ဖက်အခန်းထဲမှာရှိရစင်ပေါ်ကိုတင်ထားလျက်မင်းဘလို့ဖမ်းလာလဲသူ့ကိုကျွန်တော်သိရပြင်မကုန်းရွာဖမ်းလာတာထို့စကားကြောင့်ရှင်မောင်လှမ်းကြည့်လိုက်တယ်မင်းတဲ့တော်ပါလားကိုယ်လုံးမမှာဖုံးထားအဝတ်ကိုဖိတ်လိုက်တော့ညာနှင်းဖြူပဲဖြစ်လေတယ်။မမျော်လင့်မဲ့ညာနှင်းဖြူတွေ့လိုက်ရတော့ရှင်မောက်တကူလုံးတုံ့လှုပ်သွားလေတယ်။သူ့နာမည်ကညာနှင်းဖြူလို့ခေါ်ပါတယ်။ရှင်မောင်လိုချင်တဲ့ကောင်မလေးပေါ့။ရှင်မောင်ကသူ့ရွာသွားရင်ကျွန်တော်ခေါ်သွားတော့သူကကျွန်တော်ကိုတည်နေတယ်။ဒါကြောင့်အလွယ်တကူဖမ်းခေါ်လာလို့ရတာ။သူ့ကိုဒီမှာထားရင်ရှင်မောင်တသက်လုံးခေါ်ထားလို့ရတယ်။မင်းကတော့ဖုတ်ကောင်ဘွားရောက်နေရတော့အကြံစီကောင်းနေမှာတော့လူသားဆိုရင်ရွာတကြီးအောင်ဖြစ်နိုင်တယ်ပြီးတော့နှစ်ကျော်ကတည်င်းတစ်ခုပြောပြတယ်ဟိုဘက်ရွာမှာအထက်လန်းဆရာကြီးတယောက်ရောက်နေတယ်လို့ပြောတယ်ကျွန်တော်တော့သူ့ကိုမြင်လာနဲ့ကြောက်လို့ထွက်ပြေးလာတာမင်းကငါတပည့်လုံနေပြီးတော့တွေးကြောင်နေရအောင်ငါရှိရနေရဘလူဆရာမျိုးမှမလာရဲဘူးဇာကရောဘသူမှရှင်လို့မရအောင်ထို့နောက်ဇာကရောနှစ်ကျော်နဲ့ရင်မောင်းတို့အပြင်မှာနေဖို့ပြောတာကြောင့်အပြင်ထွက်သွားရတယ်သူတို့နှစ်ယောက်ထွက်သွားတဲ့အခါမှာတကားပိတ်ထားလိုက်တယ်ပြီးမှညာနှင်းဖြူတတိယအောင်ပြုလုပ်ပေးတယ်။အတန်ကြာတော့ညာနှင်းဖြူတတိယလာပြီးထထိုင်လာတယ်။ကျမဘယ်နေရာရောက်နေရလဲ။မင်းကိုတရက်တကောင်ကဖမ်းခေါ်လာလို့ငါကကယ်ပေးထားတာ။တရက်မဟုတ်ပါဘူး။ကျမကိုခေါ်လာတာနှစ်ကျော်ပါ။ဟုတ်တယ်လေ။နှစ်ကျော်ကတရက်ဖြစ်နေတာကြာပြီ။မင်းတိတ်ကြောက်နေလား။ကျမကိုပြန်ပို့ပေးပါ။ရှင်လူရုပ်ပါလေ။ဇာဂရရဲ့ပါပြံဘယ်ပညာပြန်ရိုက်လာတယ်။အရိုက်ခံရတော့ဇာဂရမှာပထမတော့ကြောင်သွားတယ်။နောက်တော့မီဝင်ဝင်တောက်တဲ့အကြည့်နဲ့ကြည့်လိုက်လေ။နေရဒီလိုဆက်ဆံမှာတော့ငါအကြောင်သိရမယ်။ထို့နောက်ညာနှင်းဖြူတိမ့်ဖက်လိုက်တယ်။ညာနှင်းဖြူကလည်းရုံးကန်နေတယ်။အဲ့ဒီအချိန်မှာအရှိဘက်ကဝုန်းကနဲ့အတန်ချလိုက်ရပြီးတကားချက်ပွင့်သွားလေ။လူသုံးယောက်ဝင်လာတယ်။ခေါင်းဆောင်လာသူမှာနီမောင်ဖြစ်လေတယ်။ပြီးတော့နောက်ထပ်လူတယောက်ဝင်လာတယ်။ဥပန်ကောင်ဖြစ်လေတယ်။ဥပန်ကောင်ဝင်လာတော့ဇာကရာကမျက်လုံးပြူးနေကြည့်နေတယ်။မင်းကမှတ်မိသေးရဲ့လား။ဘန်ကောင်လေကွာ။မမှတ်မိတော့ဘူးလားချမ်းမြာ။ဟင်။မင်းနဲ့ငါနဲ့ကဆရာကြီးဥတ္တရစီမှာအတူတူပညာသင်ခဲ့တာပါ။မင်းကဇာကရာလို့အမည်ပြောင်းထားပေမဲ့လုံနေတာကိုကြည့်အောင်နဲ့မင်းပဲဖြစ်မှာလို့ငါသိတယ်။အိုးဒါရင်ကမသိအောင်မင်းလည်းမသိဘူးအပြင်မှာရှိတဲ့တရက်တပတ်တွေအားလုံးဝင်လာပြီဒီလူတွေတက်ပြစမ်းခေါမနေပါနဲ့တော့ကွာမင်းကြွေးမွေးထားတဲ့တရက်တပတ်တွေကငါဝင်လာကြတဲ့ပြေးတာကြာရောပါဆရာကြီးဥတ္တရောပြေးလိုက်တဲ့ကမုန်းဖြူရှိတဲ့နေရာတစ်ပိုင်းမှာသူတို့ဖိနေနိုင်မှမလဲမင်းဖုတ်သွင်းထားတဲ့နှက်ကြော်တာဖုတ်ထွက်သွားလို့အယိုးစုဘွားပြန်ရောက်နေပြီစာကရအခြေအနေမကောင်းမှန်းသိတာကြောင့်ထွက်ပြေးဖို့ကြိုးစားတယ်ထို့အခါအပေါ့ဝါမှာတော့ရှင်မောင်ကအသင့်ဆောင်နေတယ်။ငါ့ကိုဒုက္ခပေးရလူရောမှာတေးပေတော့လို့ပြောပြီးဒုံးနဲ့ရိုက်ချလိုက်ရာ
lay za do ali. To kani mama, to the town kami, shenny a yema now, shout to ali. Shema, nili, blue pibio, tilo bomb you yawn yale qua. Genoa my pika, geno di bomb you pitaba. Geno ni gulu de bomatava nero. Geno bonnet geno shiba zero. Tilo say say emni vane, meo gari pelgeti, say aya gubi vame. ไอ้เฉยมาตรุเนี่ยดูปาลายทอมินซาป้ามาเสิมบัวเนี่ยกวยหารุตองบิเวทับจิญาสว่าดีโลยอกะเมมสู่ดาเนี่ยอนาจิยอกะเนี่ยเปี่ยวอกูไปไหนเนี่ยเมงอ่ะเนี่ยต้องละไล่เนี่ยมั้ยชอกะเปี่ยวตัวเองที่อเปจุยเปียเปียตึงกันซิยามั้ยเมงพ้องจิลุเฉยล่ะชอกะริเปี่ยวเองอภาเปียวได้ท้ายพ้องยูบ่มั้ยจนเราเลยดีโลบัวเนี่ยเวณีจิมาร่อเด้ ထိုအချိန်မှာမြန်နင်းဖြူဟာအနားရောက်လာတယ်။သူမရှင်မောင်ရဲ့ပုံတရားကိုကြည့်ပြီးကြောက်ရွံ့နေပုံရတယ်။မြန်နင်းဖြူငါ့ကိုခွန့်လို့ပေးပါ။ငါနင့်ကိုခွန့်လို့ပါတယ်ဘလို့မှတဘောမထားပါဘူး။ချိန်နေရတော့ပြီးသွားပြီလို့ဆိုရမယ်။ဒီနေရာမှာနေမောင်တို့ရောက်လာပုံပြောပြရအောင်မယ်။ရှင်မောင်ကမြန်နင်းဖြူနှစ်သက်နေမှတရားကြောင့်နှစ်ကြော်ဟာသူ့ဖမ်းခေါ်ပေးမယ်လို့ကတိပေးတယ်။တနေ့တော့ပြင်မကောင်းရောက
Sagara Ajansine, Shimawe Ajao Tatinyare. Taja, Nyanin Pyo Kuni Dami, Sagara Shianiayao, Lanangera. Tonyayao Dog, Nazo, Payo Supi Lalia, Poto Dora Dog. You Pian Jani, Lampo Yao Dolia. To Tinio Minoma, Agaiwa Kuni Dame, Gutumyale, Satanda Ya Dolia. Gura, Ja Alo Bison Dogabe. To a Pipia Pikabiana, La Adota Kama. Tomesa Gutabi Raja, Shimo Kanagua Yogari, Jokin Dabi, Mula Tinida, Pian Pitwali. A little Jokin Dore Kama, Shimawa, Mibarissima, Dengan Sibu Quintano, Mibariale, Quimpita. Pony Wakania, Nimao Pioli. To get out to Noa Dam Yanin Pu, Susalan Pikabi Me, Duat no Opoma Dame Mabe. Tata, Matensi Dinari Tensi in it. ဖြစ်ဆိုမျိုးနဲ့ကြုံတွေ့ရတာညာနေပြွာကျွန်တော်တာမန်လို့သဘောထားပဲမယ်အခုတော့စိတ်ဝင်စားနေပုံရပါတယ်မင်းနဲ့တန်နေရမင်းကလေးတော့ကိုငါသားရဝင်ပြီးစိတ်ဝင်စားလို့တင်ပါမလားဒီစကားမျိုးပြောကြရအခုစိတ်ဝင်စားနေရဆိုတာသိတာပါတယ်သူ့စိတ်ဝင်စားတော့ပါဘူးဖုန်ကြည့်ဝစ်ပြီးဖုန်ကြည့်ဘွားနေပဲကျွန်တော်နေတော့မှာဒီတော့ကိုပြောဆက်ရှိရပြောကြရအောင်မယ်ညာနေပြွာရုပ်လဲချောသဘောထားလဲမယ်နဲ့ နောက်ပြီးအင်ဒရီတိတ်ခါလဲရှိရတယ်။ဒီတော့အင်နောက်ဘက်ရွေးနေရမှာဒီလိုမင်းကလေးမျိုးမှမရွေးအကိုဘသူ့ရွေးမှာလဲ။အကိုသူ့မြေတောင်အောင်ကျူးစားပြီးတော့ထိုးနေနွေရတယောက်တဲ့အခါမှာမိဘတွေဟာရှင်မောက်ပစင်းတက်ပင်းနေရွာရဲဆင်းရဲသူတွေရဲ့ကလေးမျိုးရှင်ပြုတ်ပေးလိမ့်မယ်။တနေလုံးဖိတ်ကြပင်ပြုတ်လုပ်တဲ့အလူပဲဖြစ်တာကြောင့်စီကားလာတယ်။ထိုးပွဲမတိုင်ခင်ကတည်းကအလူကိစ္စကူညီပေးဖို့
ထို့အထက်မှာညာနေဖြူတို့မိသားစုလည်းပါလာကြလျက်တညမှာတော့ညာနေဖြူနဲ့အေးအေးဆေးဆေးတွေ့ရတယ်ကျွန်တော်ညာနေဖြူကိုမေးချင်တာတခုရှိပါတယ်ညာနေဖြူမှာရည်ရွယ်ထားတဲ့သူများရှိနေပြီလားလို့ခေါင်းခပြလျက်ဒါဖြင့်ကျွန်တော်ပြောချင်တဲ့စကားပြောပြရစင်ကျွန်တော်ညာနေဖြူကိုမေတ္တာရှိနေပါတယ်အကိုကအလှဖိတ်ပြီးတော့ရည်စားစကားပြောလာဒီလိုတော့မဟုတ်ပါဘူးပြောချင်တာတော့ကြားပါပဲစားတွေ့ကြရဆိုပါတော့အမှန်အတိုင်းပြောရရင်တော့ညီလေးကိုဦးစားပေးကြရလို့ပါဒါဖြင့်ကျမသူ့မေတ္တာကိုလက်ခံရင်ဘယ်လိုလုပ်မှာလဲဒီလိုဆိုလဲကျွန်တော်ကံတရားလို့ပဲသဘောထားမှာပေါ့တောက်ပြီးကျွန်တော်ယုံကြည်တာတခုရှိတယ်ကံတရားနဲ့ဖူးစာဆိုအောင်ယုံကြည်တယ်ကျွန်တော်တို့ချင်းဖူးစာပဲမှန်ခဲ့ရင်တော့ကြားရကဘသူဝင်ဖြစ်လို့မှမရပဲတနေ့ကျရင်စုံစည်းနိုင်မယ်လို့ယုံကြည်ထားပါတယ်အကိုကရိုးရိုးအေးအေးနေတတ်တဲ့သားဆိုရတယ်။စကားအပြောကတော့အတော်ကောင်းတယ်။အကိုကကျမမေတ္တာစင်နဲ့တကယ်ချင်တော့ကျမဘက်ကစဉ်းစားပေးပါမယ်။ဒါဖြင့်ဘယ်တော့အဖြစ်ပြီးမှလဲ။အကိုသိချင်အလူပွဲပြင်ရွာအောင်လာခဲ့ပေါ့။ဟိုရောက်တော့မှလက်မခံနိုင်ပါဘူးလို့ပြောလွတ်မှလား။အဲ့ဒီစကားပြောဖို့ဆိုရင်အချိန်ဆွဲနေကြတော့မလိုပါဘူး။အခုပြောမှာပေါ့။
ตบเบาๆไปถ้าเป็นลูกพี่อ่ะเนี่ยชอบชัดเจนไล่ลากันไหมลูกวันตาอายาเปลี่ยนเลยอ่ะยานิพี่ว่าเปลี่ยนไล่เลยหรอเจ็บป่วยเลยหรอมีดาวดูไหมลูกตันเตียชินายเนี่ยนี่ไม่ลาเมนูยิ่งชัดเจนตันเตียชินายเนี่ยตัวสาเดียวมุตาสกาลูกตันเตียชินายเนี่ยตัวต่อเสมาเนี่ยตัวนี้เอาไว้ชัดเจนไม่ดาวหรอกปลุกมาตันเตียชิสามลูรอไปทีนี้เนี่ยมาเปรียบเปรียบไปตัวเอง จะไปตาไปหมดได้ก็เสียแสดงไม่รู้น่าเสียไปจ้าปริตาอ้าลงเจสุดมาเลยปริตาเรียลงแม่มิงลาเชียนยาจันลิพิบาจิเช่